မင်္ဂလာပါ။ကျမတို့ဒီနေ့လေ့လာမှာက Grasshopper နှံကောင်။နှံကောင်ရဲ့ Locomotion ရွေ့လျားခြင်းအကြောင်းကိုလေ့လာမယ်။အဲ့တော့ပထမဆုံးစချင်းမှာသူ့ရဲ့ရွေ့လျားတဲ့ဟာမှာဘာတွေတုံးဆိုရင် jumping လို့ခေါ်တဲ့ခုန်ချင်း The flutter ခါကြတော့ဘာလို့ဆိုတော့ကွေးတယ်။ And extensor က extension နဲ့တူတယ်ဆန့်တာ။Antagonistic ကခါကြတော့ဆန့်ကျင်ဘက်ဒါမှမဟုတ်ယံဘက်เนาะသူကအဲ့လိုမျိုးသုံးတယ်ဒီမှာတော့ဆန့်ကျင်ဘက်စကလုံးနဲ့သုံးတယ် muscle ကြွက်သားအဲ့တော့ကိုေးတဲ့ကြတော့ flexor muscle extensor muscle ဟောပါဘောကိုေးတဲ့ကြွက်သားဆန့်ထုတ်တဲ့ကြွက်သားattach တွေ့ကပ်ထားတယ် to the internal surface of the exoskeleton internal အတွင်းsurface မျက်နှာပြင် of the exoskeleton ပြင်ပအယူညံပြင်ပအယူညံအဲ့တော့ပြင်ပအယူညံစနစ်မှာရှိနေတယ်ဗောနော်ကိုေးလို့ရတဲ့ကြွက်သားတွေဆန့်ထုတ်လို့ရတဲ့ကြွက်သားတွေကခန္ဓာကိုယ်ရဲ့အတွင်းဘက်နေရံတွေမှာချိတ်တွဲနေတယ်အဲ့တော့ to the internal surface ကအတွင်းဘက်နေရံတွေမှာချိတ်တွဲနေတဲ့ပြင်ပအယူညံစနစ်အဖွဲ့တွေပဲဖြစ်တယ် flexor muscle ကိုေးညွတ်တဲ့ကြွက်သားတွေကတဲ့ band ကိုေးလို့ရတယ် a joint အစစ်တိမ်မှာစမတို့လိုမျိုးပေါ့လက်မောင်ကိုေးလို့ရတယ်ဟဲ့လားနော်ဟိုဟာဒီပခုံးရိုးနဲ့လက်မောင်ရိုးနဲ့ကိုေးလို့ရတယ်လက်မောင်ရိုးနဲ့လက်ဖြန်ရိုးနဲ့ကိုေးလို့ရတယ်အဲ့ဒါကစမတို့အဲ့ဒီနာမှာရှိနေတာ flexor muscle ရှိနေလို့အဲ့တော့ flexor muscle က band ကိုေးတယ် a joint အစစ်တိမ်extensor ဆွဲဆန့်လို့ရတဲ့ကြွက်သားက straighten ကဆန့်ထုတ်လိုက်တဲ့ it ၎င်းကိုဆွဲဆန့်လို့ရတဲ့ကြွက်သားအခါကျတော့ကြွက်သားတို့ဘာလို့လို့ရတော့ဆန့်ထုတ်ပေးနိုင်တယ်အဲ့တော့ပြန်ပြောမယ်နော်အဲ့တော့ကြွက်သားတစ်စုံပေါ့နော် flexor နဲ့ extensor ကိုေးလို့ရတဲ့ကြွက်သားဆန့်လို့ရတဲ့ကြွက်သားဟာကိုယ်ခန္ဓာရဲ့အပြင်ဘက်အယူညံမှာခန္ဓာကိုယ်ရဲ့အတွင်းဘက်မျက်နှာပြင်ကိုချိတ်တွယ်ထားတယ်ကွေးလို့ရတဲ့ဆွဲဆန့်လို့ရတဲ့အစစ်တွေကကွေးလို့ရတဲ့အစစ်တွေကကွေးရတဲ့ဆွဲဆန့်တဲ့အစစ်တွေက6ထောက်တွေကိုဘာလို့လို့ရတော့လက်တွေ6ထောက်တွေလက်တွေကိုဆန့်ထုတ်ပြလို့ရတယ်ရမနော် the rear leg နောက်ခြေ of a grasshopper နံကောင်ရဲ့နောက်ခြေကတဲ့ along ရှေ့လျားတဲ့ and muscular ကြွက်သားတွေအနာ adapted alighted for hopping အခါကျတော့ခြေကန်နဲ့ or jumping ခုန်နေ အဲ့တော့နံကောင်ရဲ့အနောက်ခြေတော့ကရှေ့တယ်ကြွက်သားတွေကတောင့်တင်တယ်တောင့်တင်တာဖြစ်တဲ့အတွက်ခြေစုံကန်ဖို့နဲ့ခုန်ဖို့အတွက်ဘာဖြစ်တော့adapted ဆိုတော့ alight တဲ့အဆင်ပြေတယ် when the flexor muscle ကိုေးညွှတ်လို့ရတဲ့ကိုေးတဲ့ကြွက်သားကို contract ညှစ်လိုက်တဲ့အခါ the lower leg နောက်ခြေ tibia ကတဲ့ is pulled ဆွဲလိုက်တဲ့ toward the body ခန္ဓာကိုယ်ဖက်စီသို့အဲ့တော့ကိုေးလို့ရတဲ့ကြွက်သားညှစ်လိုက်တဲ့အခါခြေတလုံးကိုခန္ဓာကိုယ်ဖက်စီသို့ပူကပ်လာစေတယ်ကိုေးလိုက်တာပေါ့ကိုေးလိုက်တာဖြစ်တဲ့အတွက်ဒီရဲ့ခန္ဓာကိုယ်ကဘယ်သူနဲ့တော့ဒီရဲ့ခြေထောက်ကခန္ဓာကိုယ်နဲ့တွားပြီးတော့ပူကပ်သွားတယ်တဲ့ The high leg နောက်ခြေ is fold forward ကိုေးလို့ရတာခွေလို့ရတာခွေခောက်တာကိုပြောတာ fold ခွေခောက်တယ်ကိုေးလို့ရတယ် in a z shape z ပုံတံကိုေးလို့ရတယ် and ready အသင့်အနေထား for a jump ဘာလို့လဲခုံဖို့အတွက် ready ဖြစ်စေတယ် when the extensor muscle ဆန့်ထုတ်လို့ရတဲ့ကြွက်သားကတဲ့ contract ညှစ်လိုက်တဲ့အခါ the leg jack က jack backward ဆိုတော့ဘာလို့လိုက်တော့စောင့်ကန်လိုက်တယ်စောင့်ကန်လိုက်တဲ့ propelling ကခါကျတော့တွန်းပေးလိုက်တဲ့ the grasshopper forward and at attack to ဒါမှမဟုတ်ရင်ဘယ်နေရာကိုတော့အပြင်ဘက်အဲ့တော့အရှိတမဟုတ်အထက်ဘက်ကိုသူကတွန်းပေးလိုက်တာပေါ့အဆိုစမားဒါလေးကိုပြပြောမယ်အဒီအနောက်ဘက်က flexor muscle နဲ့ extensor muscle ပါဘာနော် flexor
FLESO ကဖလက်ဆာမာဆယ်ကိုညှစ်လိုက်တဲ့အခါခြေတလုံးတွေကခန္ဓာကိုယ်စီကိုဘာလို့လိုက်တော့ခန္ဓာပေါ့နော်ခန္ဓာစီကိုလာပြီးတော့ကတ်သွားတယ်အဲ့တော့အဲ့ဒီအချိန်မှာအနောက်မှာရှိနေတဲ့နောက်ခြေအစုံကနောက်ခြေပေါ့နော်ခြေတလုံးစီကိုလာကတ်တယ်မလားအဲ့တော့အဲ့ဒီရဲ့နောက်ခြေကဘာဖြစ်သွားရေတော့ဇက်ပုံစံဖြစ်သွားတယ်ဇက်ပုံစံဖြစ်သွားတာဖြစ်တဲ့အတွက်ခုံဖို့အဆင်သင့်ဖြစ်သွားတယ်အဲ့တော့အဲ့လိုမျိုးဖြစ်တဲ့အချိန်မှာ extensor muscle EHD ရဲ့အနည်းဆိုတာ extensor muscle ကညှစ်လိုက်တဲ့အတွက်အဲ့ဒီရဲ့အနောက်ခြေကဘာဖြစ်သွားပြီးတော့ကန်လိုက်တာပေါ့နော်ကန်ပြီးတော့အနောက်ခြေကကန်ပြီးတော့ဘာဖြစ်တော့တူသွားချက်နဲ့အရှိတို့မဟုတ်ရင်အထက်ဘက်ကိုဘာလို့လိုက်တာတော့တွန်းပေးလို့မျိုးဖြစ်ပြီးတော့သူကဘာလို့လိုက်တော့နံကောင်ကပြန်သွားတယ်ပေါ့ခုံသွားတယ်ပေါ့နော်တွန်းပေးသလိုဖြစ်ပြီးတော့ခုံချင်းကိုပြင်းမြောက်စေတယ်ရမလားအဲ့တော့ဒါလေးကိုပြန်ပြောပြီး jumping ခုံချင်း the flexor and extensor attend antagonistic muscle ကွေးလို့ရတဲ့ကြွက်သားတွေဆန်ထုတ်လို့ရတဲ့ကြွက်သားတွေက attach တွေ့ကပ်ထားတယ်သူတဲ့ internal surface of the exoskeleton ပြင်ပအယူညမ်းမှာခန္ဓာကိုယ်ရဲ့အတွင်းနဲ့ရန်တွေကိုချိတ်တွေ့ထားတယ် flexor muscle band and joint ကွေးလို့ရတဲ့ကြွက်သားတွေကအယူအစစ်တွေကိုကွေးနိုင်တယ် extensor muscle က straighten နဲ့ဆန်ထုတ်လို့ရတဲ့ကြွက်သားတွေကအယူအစစ်တွေကိုဆန့်နိုင်တယ် The real and now che of a grasshopper နှံကောင်ရဲ့နောက်ခြေက along ရှိနေတယ် and muscular ကြွက်သားတွေက and are adapted for hopping or jumping ဘာဖြစ်တော့ရှိအနောက်ခြေကရှိနေတာဖြစ်တဲ့အတွက်အလိုက်သင်ခုံနိုင်တယ်စမတို့ယုံနေတူတာယုံရဲ့ရှိလက်နဲ့နောက်လက်ဆိုရင်နောက်ခြေတော့ကပို့ပြီးရှိတယ်ဘာလို့တော့အဲ့ဒီနောက်ရှိတာကအလိုက်သင်ခုံနိုင်တယ် when the flexor muscle ဆန်ထုတ်လို့ရတဲ့ကြွက်သားတွေကတဲ့ contract sorry flexor muscle ကွေးလို့ရတဲ့ကြွက်သားတွေကညှစ်လိုက်တဲ့အချိန် the lower leg နောက်ခြေနောက်ခြေက tibia it pull toward the body အခုဒီမှာအဲ့တော့ဒီ bia flexor muscle တွေကတဲ့ဒီနာမရှိနေတဲ့ရဲ့ကွေးလို့ရတဲ့ကြွက်သားတွေကညှစ်လိုက်တဲ့အချိန်ဒီ tibia ဘဒုတော့ခန္ဓာကိုယ်ရဲ့ခန္ဓာကိုယ်နဲ့ကတ်သွားမယ်အဲ့တော့ခန္ဓာကိုယ်နဲ့ကတ်သွားတဲ့အချိန်မှာအဲ့ဒီအနောက်ခြေနဲ့ဘာဖြစ်တော့ဇက်ပုံတံဒီမှာလေဇက်ပုံတံဖြစ်သွားတယ်အဲ့တော့ဇက်ပုံတံဖြစ်သွားတာဖြစ်တဲ့အတွက်ခုံလို့အလိုက်တင်ဖြစ်သွားတယ်အဲ့ဒီအချိန်မှာဒီထဲထဲမှာရှိနေတဲ့ extensor muscle တွေကဘာဖြစ်သွားပြီးတော့ဒီရဲ့မြေကြီးကိုစောင့်ကန်လိုက်တဲ့လိုမျိုးဖြစ်ပြီးခန္ဓာကိုယ်ကအရှိဖက်တမမဟုတ်ရင်အပေါ်ဖက်ကိုဘာဖြစ်သွားပြီးတော့ခုံသွားတယ်ခုံလို့ရသွားတယ်ရမနော်အဲ့လိုမျိုးနည်းနဲ့သူကဘာဖြစ်တော့ jumping လို့ခေါ်တဲ့ခုံချင်းကိုလုပ်ပြီးပါတယ်တဲ့။ကဲအဲ့ဒါဆိုရင်ဒါလေးကိုတစ်ချက်ဆက်မကနည်းနည်းလေးပြန်ပြီးတော့ပြောပါပြီ။အဲ့တော့သူကဒီနာမှာပေါ့နော်။ဒီရဲ့ခြေထောက်ပေါ့နော်။ခြေထောက်ရဲ့ကြွက်သားဒါက tibia flexor ခြေတလုံးပိုင်းကကွေးလို့ရတယ်ပေါ့နော်။အဲ့တော့ဒီနာမှာအခါကျတော့ဟိုဆန်လို့ရတဲ့ကြွက်သားတွေပေါ့။ဒါက extensor muscle ညော့သွားတာပေါ့။extensor muscle ကဒီနာမှာယော့သွားမယ် extensor muscle တွေက contract ကျုံသွားတဲ့ဖြစ်စဉ်တွေဒီနာမှာဖြစ်မှာအဲထို့အတူတူပဲဒီနာမှာလည်း flexor muscle တွေ relax ဖြစ်မယ် flexor muscle တွေကြွေကွေးတဲ့ဖြစ်စဉ်တွေဖြစ်သွားမယ်ရမလားအဲဆိုရင်သူ့ရဲ့ဟာပေါ့နော်သူ့ရဲ့ဒီအထက်ထဲမှာရှိနေတဲ့ရဲ့ကြွက်သားနော်ဒီရဲ့အထက်ထဲမှာအဲ့ဒီ flexor muscle နဲ့ extensor muscle တွေရှိနေတဲ့ဟာအဲ့ဒါဆိုရင်သူကခုံဖို့အတွက်ပြင်တဲ့အချိန်မှာ flexor muscle ကပြင်မယ် extensor muscle ကဆန့်ထုတ်လိုက်တာဖြစ်တဲ့အတွက်ခုံနိုင်သွားမယ်နော်ခုံနိုင်သွားမယ်အဲ့တော့ jumping ပေါ့အဲ့ဒီ jumping မှကိုစမနည်းနည်းလေးတစ်ခေါက်ပြန်ပြောချင်တာကအဲ့တော့သူကနေပြီးတော့ကွေးမယ်ပေါ့နော်ခန္ဓာကိုယ် flexor ကကြွက်သားကျုံလိုက်တယ်ဆိုရင်အနောက်ရဲ့ခြေတလုံးပိုင်းကခန္ဓာဘက်ကိုဆွဲကတ်လိုက်တယ်ဆွဲကတ်လိုက်ပြီးဟေးဆိုရင်တော့တေချာပြီး flexor muscle ကဘာမလုပ်ရသေးဘူးတော့ဟုတ်ဘာမလုပ်ရသေးဘူးဟုတ်ခုံတဲ့အဆင့်ကိုသူမရောက်သေးဘူးအဲ့တော့ခုံတဲ့အဆင့်ကိုရောက်ဖို့အတွက်ဆို extensor ကြွက်သားတွေကကျုံလိုက်တဲ့အချိန်မှာအနောက်ခြေထောက်ကိုတွန်းကန်ပြီးအရှိဘက်ကိုပြန်သွားနိုင်တာနော်အဲ့ဒါက jumping
Jambi ma kajaro hua shimago. Namu beshime, flizzer ne extensa. Flizzer go extensa nakusa longa, atudu duebido, alulogare, inga sepa. Rodaga, traula di pa. Obi di penne agu, samaga, the long never to alai me, pika ma, sama, and nicholi to copy an obima. So you go buying glass.